တိုင်းသားရိုးရာအစားအစာဇေယျပွဲတော်တွေကျင်းပခြင်းအဖြစ်တိုင်းရင်းသားအချင်းချင်းကြားမှာချစ်ကြည်ရင်းနှီးမှုတွေပုံမရရှိလာတယ်လို့မုံရစီးပွားရေးတက္ကသိုလ်တက်နေတဲ့တိုင်းရင်းသားကျောင်းသားကျောင်းသူတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောက်ကလက်ကပြပို့ထားတာပါ82နှစ်မြောက်ပြည်တော်သူတွေကိုကြိုဆိုဂုဏ်ပြုတဲ့အနေနဲ့တိုင်းရင်းသားချင်းချင်းတွေကြားချစ်ကြည်ရင်းနှီးစေရေးကိုရည်ရွယ်ကတိုင်းရင်းသားရိုးရာအစားအစာဇေယျပွဲတော်ကို February 17ရက်နေ့ကမုံရစီးပွားရေးတက္ကသိုလ်မှာကျင်းပခဲ့ပါတယ်ခုလိုတိုင်းရင်းသားအစားအစာဇေယျပွဲတော်ကျင်းပတဲ့အတွက်တိုင်းရင်းသားရိုးရာတွေရဲ့အစားအစာတွေကိုမိတ်ဆက်ခွင့်ရတယ်လို့ချစ်ကြည်ရင်းနှီးမှုကိုလည်းပုံမရရှိစေတယ်လို့တိုင်းရင်းသားကျောင်းသားကျောင်းသူတွေကပြောဆိုခဲ့ပါတယ်ခုလိုပေါင်းစင်သွေးခြင်းအပြင်တဦးနဲ့တဦးစီးလုံးညီညွတ်မှုတွေရတယ်တဦးနဲ့တဦးချစ်ခင်တဲ့ရင်းနှီးမှုတွေအများကြီးရပါတယ်အဲ့အပြီးတော့ကျွန်တော်တို့အဲ့မိသားစုအတွက်ဝင်ငွေရတယ်အဲ့ဝင်ငွေနဲ့တက္ကသိုလ်အဖွဲ့အစည်းဒုတက်အောင်ဆောင်ရွက်တယ်ပေါ့လေကူနဲ့ပြောရမယ်ဆိုတော့ပြောတာပေါ့အာလုံးပါဝင်ဆင်နွဲတယ်အာလုံးလည်းအတူတကွစီလုံးနဲ့အဲ့လိုမျိုးစီလုံးနဲ့အရေးရာကိုတွေ့ရခါမှာကိုယ်စိတ်ရဲမှာပျော်ရွှင်တယ်ကျေနပ်တယ်ကိုယ်ရဲ့အခုဒီနေရာမှာမုံရွာနယ်မြေမှာဆိုရှမ်းပြည်နယ်နယ်မြေမဟုတ်ကိုယ့်ရဲ့ဒီနယ်နဲ့ဝေးကွာတာအဲ့အဲ့လိုမျိုးကိုယ့်ရဲ့ဒီမုံရွာမှာဆိုလည်းကွာကိုယ့်ရဲ့မိသားစုရဲ့ကိုယ့်ရဲ့သွေးချင်းတွေလားတွေ့ရအတူတကွာစီလုံးပြီးဝဲတော်ထဲမှာပါဝင်ဆင်နွှဲတဲ့အတွက်စိတ်ထဲမှာပြည့်စုံပြီးကျေနပ်ပြီးရကွာတိုင်းသားဆောင်ဆောင်ရချပရတဲ့အတွက်ကျွန်တော် family သားချင်းချင်းရမ်းမိကူကချစ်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 ရင်းနှီးမှုတွေရတယ်ပြီးတော့အဲ့အကျိုးကျေးဇူးတွေရပါတယ်ပြီးတော့ကျွန်တော်ရဲ့တိုင်းသားဆောင်ဆောင်လည်းမစ္စဒလူညူဟာဒလူညူဟာမစ္စခွန်ရတဲ့အတွက်ကျေးဇူးတင်အဲ့ဒီကျေးဇူးရှိရပါဘူး။မောဟစီဝိုင်းတက္ကသိုလ်မှာတိုင်းရင်သားရိုးရာဆဆဆေးရောင်းပွဲတော်ကျင်းပလာတာ၉ကြိမ်အထိရှိလာပါပြီ။မောဟတက္ကသိုလ်ကတိုင်းရင်သားပေါင်းစုံလာတက်ကြတာဖြစ်တဲ့အတွက်အချင်းချင်းချစ်ကြည်ရင်းနှီးစေရေးအတွက်အခုလိုနှစ်စဉ်ကျင်းပပေးနေတာဖြစ်တယ်လို့တနင်္ဂနွေဌာနတာဝန်ရှိသူကပြောပါတယ်။အခုဒီဇေယျပွဲလေးကိုလှုပ်လိုက်ခြင်းအပြင်အမားတို့ရှမ်းဆိုလို့ရှိရင်လည်းရှမ်းပြည်နယ်ဒေသအတွက်အစားအစာရိုးရာအစားအစာလေးတွေအမားတို့တွေကျန်တဲ့ဗမာပြည်အနှံ့အလာတဲ့တောင်ကြီးကျောင်းသားတွေသိရတယ်။ချင်းဆိုလည်းအဲ့လိုပဲပေါ့နော်။နောက်ကချင်းဆိုလည်းအဲ့လိုပဲသူတို့နဲ့ဆိုင်တဲ့ဒေသအတွက်ရိုးရာအစားအစာလေးတွေကဘာတွေလဲ။သူတို့ရဲ့ဝတ်စားစင်ရင်ပုံလေးတွေကဘလူးလေးလေးလဲ။အဲဒါလေးတွေကိုကျန်တဲ့ဗမာတပြည်လုံးကလာတဲ့တောင်ကြီးကျောင်းသားတွေသိသွားတာပေါ့နော်အဲ့ဒီဥစ္စာတော့အဲ့ဒီအကျိုးကျေးဇူးလေးရတော့ရှိပါတယ်။နောက်အခုသူတို့ရဲ့အကအလှလေးတွေနဲ့ဖြောပြတဲ့အတွက်သူတို့ရဲ့ရိုးရာရင်ကျေးမှုဝတ်စားစရမုံလေးတွေကိုကြည့်ပြီးတော့ကိုယ့်ရဲ့ဟာလေးတွေကိုလည်းဘယ်လိုဆက်ပြီးတော့ထိန်းသိမ်းရမလဲဆိုတဲ့မျိုးချစ်စိတ်လေးလည်းပို့ပြီးတော့ဝင်လာမယ်လို့ထင်ပါတယ်။မောဟစီဝါရဲ့တက္ကသိုလ်ရဲ့နဝမအချိန်မြောက်တိုင်းရင်းသားရိုးရာဆဆဆေးရောင်းပွဲတော်မှာဘာသာရေးအလိုက်စည်းဆိုင်ခန်းတွေပါဝင်ကချင်မိသားစုချင်းမိသားစုရှမ်းမိသားစုစတဲ့စည်းဆိုင်ခန်း18ခန်းပါဝင်ရောက်ချခဲ့ကြပါတယ်။နောက်နှစ်တွင်ပါလဲဆက်လက်ကျင်းပနိုင်အောင်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်ကျွန်တော်အောင်ကိုလက်ပါ